ညီမတို့ကတော့ကိုယ်စက်တင်မှာမွေးရပေါ့နော်ဒါပေမဲ့ညီမတို့ရဲ့ဟိုကြုံတွေ့လာတဲ့ဟာတွေပေါ့နော်ဟိုညီမတို့က88ကိုတော့မမြင်ဘူးဒါပေမဲ့ကိုယ်တွေဗီဒီယိုတွေ့တယ်ဒီအင်တာနက်ပေါ်ကနေဟိုဟာစာတွေဖတ်တယ်ပေါ့နော်အဲ့ကမှဒီညီမတို့ကဒီစစ်အာဏာရှင်ညီမတို့ပြည်သူတွေရဲ့လူငယ်တွေရဲ့ဟိုလူငယ်တွေအမှောင်ချတယ်တင်းလဲအမှောင်ချတယ်ပေါ့နော်တင်းအမှောင်ချတယ်ပြီးလို့ရှိရင်ညီမတို့လက်နဲ့အားကိုးပြီးတော့ဖိနှိပ်တယ်အဲ့ဒါလူငယ်တိုင်းကတော့ဒီနေ့တော့ပါဝင်သင့်တယ်ပေါ့နိုင်ငံရေးကတော့မြန်မာဘယ်နိုင်ငံမှာပဲမွေးမွေးကိုနိုင်ငံကကိုလူမျိုးနိုင်ငံရဲ့လူမျိုးဖြစ်တဲ့နိုင်ငံရေးကလူတိုင်းနဲ့လူတိုင်းနဲ့ပတ်သက်တယ်ပေါ့နော်မပတ်သက်ဘူးဆိုတာမရှိဘူးကျွန်တော်တို့ကတရားတဲ့ဘက်ကနေရက်တည်ရတော့ကြောင့်မလို့ဘာမှကြောက်စရာမလိုပါဘူးလို့ပြောချင်ပါတယ်။တခြားသောမယားတွေကကျွန်တော်တို့ဒီဆက်အာဏာရှင်မကြရှုံးသေးဘူး။ကျွန်တော်တို့တွေဒီမိုကရေစီပြန်မရသေးဘူး။ကျွန်တော်တို့သွေးနဲ့ချွေးတွေရင်းရင်ရှင်းရမယ်။ကျွန်တော်တို့တွေတိုင်းနိုင်ဆုံးတပ်ပွဲဝင်သွားမယ်။လမ်းမပေါ်ဆုံးဆန္ဒပြကြမယ်လို့နော်။အဓိကတောင်းဆိုတဲ့အချက်တွေကဘာတွေများဖြစ်မလဲ။အဓိကတောင်းဆိုချင်တာကတော့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကိုပြန်လုပ်ပေးဖို့ပြီးတော့ကျွန်တော်တို့အနိုင်ရရှိသွားတဲ့ပါတီကိုအာဏာပြန်ပေးဖို့တွေပေါ့။အဲ့ဒါတွေကိုပြန်ပြီးတော့တောင်းဆိုချင်တာပါကျွန်တော်က။ကျောင်းမှာလူငယ်မှာကျွန်တော်မှအနာဂတ်ရဲ့အများကြီးရှိသေးတယ်။ကျွန်တော်အနာဂတ်ရဲ့ပိတ်သွားမှာကိုကျွန်တော်မလိုလားဘူး။ပြီးတော့ကျွန်တော်နောက်တဲ့မျိုးဆက်တွေအများကြီးကျန်သေးတယ်။အဲ့တော့ကျွန်တော်အခုမှကျွန်တော်အသက်ပြင်နေကျွန်တော်လိုပိုက်ဝင်ရတာကျွန်တော်ထုတ်ပေါ်တယ်ဆန္ဒတော့ဒီနေ့မှရှိရအောင်ကျွန်တော်ထုတ်ပြရတယ်။အဲ့တော့ကျွန်တော်အခုလိုမျိုးကျွန်တော်လူငယ်စုပြလာအောင်ဆန္ဒထုတ်ပါ။ကျွန်တော်တို့ကကြာတော့ဆရာနာရှင်အောင်လို့ရှိရပုံလူတွေမဟုတ်ဘူးလေ။ဆရာနာရှင်အောင်လို့ရှိရခါကြတော့ကျွန်တော်တို့ကကြောက်နေပြီးတော့လမ်းမမထွက်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ရဲ့နောက်ကမျိုးဆက်တွေရတယ်။ကြောက်မျိုးဆက်တွေပါပြီးတော့ကြောက်နေဦးမှာပဲ။ကျွန်တော်တို့ကြောက်နေစားနေဒီဟာကြီးကိုမတော်တာတိုင်းဖြစ်ခဲ့ရဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်အနှစ်20လားအနှစ်30လားမသိဘူး။ထပ်ပြီးတော့ကျွန်တော်တို့ဒီလိုမျိုးလောက်အောင်မနေနေရအောင်ပါ။အဲ့ဒါကိုမလိုလားတဲ့အတွက်ကြောင့်ကျွန်တော်ကလမ်းမထွက်လာတာပါ။တို့လည်းဝင်ရောက်ပါပါဝင်ဖို့ဖိတ်ခေါ်ခြင်းနဲ့ဒီကျွန်တော်ဒီဟာကလေကျွန်တော်ချင်းမှာအနာဂတ်အတွက်ပို့ပြီးတော့သုံးမယ်အရာအခုလိုမျိုးဖြစ်နေတဲ့အချိန်မှာကျွန်တော်တို့အတွက်အနာဂတ်မှာခွင့်လည်းပိတ်သွားနိုင်တယ်ပြီးအလုပ်လက်မဲ့လည်းဖျက်သွားနိုင်တယ်ပေါ့နော်။ဆရာနာရှင်ကလည်းမှာအင်တာနက်လိုင်းနဲ့ပိတ်ဆို့မှုတွေပါဖြစ်သွားနိုင်တယ်ပေါ့။အဲ့ကြောင့်ကျွန်တော်တိုက်ပွဲဝင်ဖို့ဖိတ်ခေါ်တယ်။နည်းလောက်တဲ့ campaign လေးလည်းပြပြပေးပါအောင်။ဒီတော့အဓိကကျွန်တော်ဒီဟာကိုဒီအာနာသိန်းရောင်ကျွန်တော်လက်မခံအောင်မလိုလားတဲ့ကြောင့်ကျွန်တော်ဆန္ဒထုတ်ပေါ်ခြင်းဖြစ်တယ်။အဲတော့ကျွန်တော်များရအောင်ကျွန်တော်ထုတ်ပေါ်အောင်ပါပါ။ဒီတော့မရှိပါဘူးကျွန်တော်ပြောနေတာကျွန်တော်လုပ်ငန်းကံအားလုံးကောင်းဝယ်ပြီးတော့ဒီအာနာကိုပြန်ပေးဖို့ရပြီးအမေစုကိုလွတ်ပေးဖို့ရဟုတ်။အဓိကဒါတောင်းဆိုတာပါ။ဟုတ်ဒါတောင်းဆိုတာပါ။ကျေးဇူးပါဆရာ။ညီမတို့ကတော့ဘောဘောထားခြင်းပေါ့နော်။ဘောဘောအားထားတဲ့ကြောင့်ဒီတောင်းတာကိုဆက်ပြီးတော့ဒါလည်းဒီဟာလိုက်တာပေါ့နော်။ဒါလည်းဘောဘောဆက်ပြီးလာလိုက်တာ။ဒါပေမဲ့အပြင်ကလည်းတကယ်ချင်းပါလေ။ဟိုလုံအောင်ဒီကတော့တကယ်ချင်းအပေါင်းနဲ့နေတယ်။ဒါပြီးတော့ဆရာနာရှင်အလိုမရှိဘူး။ဒီအမေကလည်းဒီမိုကရေစီပေါ်မှာကျွန်တော်အခြေခံရုပ်တူတူပေါ်မှာဆရာနာရှင်အောင်နှစ်ပေါင်းသားသာနေလာပြီးအခုချိန်မှာထပ်ပြီးတော့ဒီစေအောင်ရုံမှာထပ်မနေချင်တော့ဘူး။လွတ်လပ်တဲ့ဒီမိုကရေစီလိုင်းတော်မှာကျွန်တော်သွားခြင်းနဲ့နိုင်ငံသွားသွားပြုနေတဲ့အချိန်ပါကအခုလိုမျိုးကျွန်တော်ရဲ့ခေါင်းဆောင်ဖမ်းမိခံလိုက်ရတယ်။ဒါနဲ့ကျွန်တော်လမ်းမထွက်လာတာ။ကျွန်တော်ရဲ့ဒီကခေါင်းဆောင်မျိုးလမ်းမပြန်ထုတ်ပေးရအောင်။ပြန်ပြန်တဲ့ဒီမိုကရေစီကိုအကောင်းဆုံးဖျက်အောင်ပေါ်ဆောင်ရမယ်ဗျာ။အဲ့တော့အဓိကကျွန်တော်ငွေနေနဲ့နိုင်ငံရေးဘာကြောင့်ပါပတ်သက်တဲ့နေလို့ထင်လဲငွေအနေနဲ့အလိုပတ်သက်တဲ့ကျွန်တော်ငွေတော့ဘွားဆက်အားလာချင်းအောက်ဆုံးမှုအောက်နေခဲ့တော့၃နာခဲ့ရမရေရာခဲ့ဘူးကြောင်းပြင်ညာရေးရတယ်ဘိုင်းဒိုင်းနဲ့မတေတာခဲ့ဘူးအခုထပ်ပြီးနောင်လာတဲ့ကလေးတွေကျွန်တော်တို့ထပ်ပြီးနာခဲ့ထပ်ပြောင်းပါဆိုလို့ကျွန်တော်ရဲ့လက်ချက်အနာဂတ်တွေလည်းဘာမှဝေဝါးပုံသာအခုဆိုဘာမှမရှိတော့အဲ့လိုတွေထပ်ပြဲမှာဆိုကျွန်တော်အခုလိုလမ်းမဆော်ရေးဆန္ဒပြခြင်းဖြစ်တာထက်တန်ဆရာထက်တန်မှုလို့ရှိတယ်အားလေးရဒီလိုမျိုးဒီနေ့ဒီလမ်းပေါ်မှာရှိတဲ့မာနာပီတိဖြစ်တယ်။ဒါကတောင်းလို့ကျွန်တော်တို့ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဒီမိုကရေစီကိုရပွေကျွန်တော်တို့ရဲ့လွတ်လပ်ခွင့်တွေကျွန်တော်တို့ရဲ့အနာဂတ်တွေကိုဆုံးရှုံးတယ်ကျွန်တော်တောင်းဆိုနေတာဖြစ်ပါတယ်။